April Fool မှာ you look and yare pagodari ne mangaleda shibari ye chango tin set pe jin mare leshi jin ba ni de 2024 mn nagat pyai pwe osu si ye osu di pwe sin ne phit april 1 ya ni ka shin pyai gaza ka ya ma ro hantare united tin ne yadana paw tin no a thuro ye pyai ba ti ti ko a yin nei ka ya ba de myanmar li ma tatiya a kaung song a tin phit tat mat chin khan tha yare ni pya chu u myo myin thon ye hantare united tin a အခုတစ်ပတ်မှာတော့ပုံစံကောင်းတွေပြသနိုင်ဖို့ကြိုးစားနေတဲ့ AR United အသင်းနဲ့ရှင်ပြိုင်ကစားခဲ့ရပါတယ်။ Hunter United အသင်းကအဲဒီပွဲစဉ်မှာအသင်းရဲ့အဓိကကစားသမားတွေဖြစ်ကြတဲ့လက်ဝင်ဖုံး Laden Moya, Sin Min Thon, Tan Tu Aung, Aung Myat Thu စတဲ့ကစားသမားအစုံလင်းနဲ့ပွဲထွက်လာခဲ့သလို AR United အသင်းကလည်းသူတို့ရဲ့အတောင်အင်းဆုံးလူအင်အားနဲ့ Hunter United အသင်းကိုရှင်ပြိုင်ကစားခဲ့ပါတယ်။အဲဒီပွဲစဉ်မှာ Hunter United အသင်းရဲ့ကစားသမားတွေအနေနဲ့ပုံမှန်ခြေစွမ်းအောင်ရောက်ရှိနေတဲ့အတွက်ပွဲချိန်တော်တော်များများမှာရုန်းကန်ခဲ့ရပြီး AR United အသင်းရဲ့ဖိအားပေးမှုကိုခံခဲ့ရပါတယ်။ပွဲကစားချိန်10မိနစ်မှာလူငယ်ကစားသမားရာဇောင်အောင်ရဲ့သွင်းကိုနဲ့တူ AR United အသင်းဥဆောင်ကိုစတင်ရရှိခဲ့တာကြောင့်လက်ချံချိန်နေမှာ Hunter United အသင်းကခြေပါကိုပြန်လည်ရရှိဖို့ကြိုးစားခဲ့ပေမဲ့အရာမထင်ခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာ AR United အသင်းက Hunter United အသင်းကိုတကုတ်ကုတ်မရှိဆိုတဲ့ရလနဲ့ဥဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာလည်း Hunter United အသင်းကလိုအပ်နေတဲ့ခြေပါကိုပြန်လည်ရရှိဖို့အတွက်အကောင်ဆုံးတိုက်စစ်မြင့်ကစားခဲ့ပေမဲ့ AR United အသင်းကပွဲကိုအကောင်ဆုံးထိချုပ်ကစားနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာ Hunter United အသင်းက AR United အသင်းကိုတကောကိုမရှိဆိုတဲ့ရလနဲ့အရင်နှင်းခဲ့ရပါတယ်။တွဲဆောင်မှုတိုင်းမှာပြန်ဆိုင်မှုပြင်းထန်လေးရှိတဲ့ရတနာပုံအသင်းနဲ့ ISPE အသင်းတို့ကအခုတွဲဆောင်မှုမှာလည်းနိုင်ပွဲဖော်ဆောင်နိုင်ဖို့အတွက်နှစ်သင်းစလုံးအနေနဲ့အသင်းရဲ့အဓိကကစားသမားတွေကိုအသုံးပြုပြီးရှင်ပြိုင်ကစားခဲ့ပါတယ်။ရတနာပုံအသင်းနဲ့ ISPE အသင်းတို့ကပွဲစားတွေကတစ်ဖက်နဲ့တစ်ဖက်အပြလန်တိုက်စစ်ဆင်မှုတွေပြုလုပ်နိုင်ခဲ့ကြသလိုဂိုးပေါက်ချိန်ချောက်မှုတွေလည်းပြုလုပ်နိုင်ခဲ့ကြပေမဲ့ဂိုးသမားတွေအကောင်ဆုံးလက်ဆွဲပြကာကွယ်နိုင်ခဲ့လို့သာဘယ်သင်းကမှဥဆောင်ကိုစတင်မရရှိခဲ့တာဖြစ်ပါတယ်။ပထမပိုင်းမှာဂိုးမရှိတေးရလာထွက်ပေါ်ခဲ့တာကြောင့်ဒုတိယပိုင်းမှာတော့နှစ်သင်းစလုံးဟာတိုက်စစ်ကိုပုံပုံမြင့်တင်ကစားခဲ့ပြီးထိရောက်တဲ့ဂိုးပေါက်ချိန်ချောက်မှုတွေပြုလုပ်နိုင်ခဲ့ကြပါတယ်။ပွဲကစားချိန်မိနစ်60ပြည့်လို့အချိန်ပိုမှာတော့ဝင်းပြင်းမောင်ကရန်သနာပုံသင်းရဲ့နောက်ခံကစားသမားတွေကိုကြော်ဖြတ်ရင်ISPE အသင်းတို့ဥဆောင်ကိုကိုစတင်သွင်းယူပေးနိုင်ခဲ့ပါတယ်။ရတနာပုံသင်းဟာပွဲပြီးဆုံးခန့်ဒီမှာဥဆောင်ကိုခွင့်ပြုပေးလိုက်ရတဲ့အတွက်ခြေပါကိုပြန်လည်ရရှိဖို့အတွက်တသင်းလုံးဒီပါတိုက်စစ်ဆင်ကစားခဲ့တာကြောင့်ပွဲပြီးဆုံးခန့်ဒီစကန်ပိုင်းလိုမှာပဲဝင်းပြေးမောင်က ISPE အသင်းတို့ဒုတိယမြောက်ဥဆောင်ကိုထပ်မံသွင်းယူနိုင်ခဲ့တဲ့အတွက်ပွဲပြီးဆုံးချိန်မှာ ISPE အသင်းကရတနာပုံသင်းကိုနှစ်ဂိုးကိုမရှိဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့ပါတယ်။ဧပရယ1ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့2024 MN ကပ်ပြိုင်ပွဲတွေရဲ့အခြားပွဲစဉ်တွေမှာတော့တကုံစတာသင်းကဆေဘာစတာသင်းကိုကိုကိုတကိုမြရီသင်းကယခပူရာသင်းကိုတကိုကိုမရှိဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ကြပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ April Fool မှာအယူလောက်ခံလိုက်ကြတဲ့ဘကိုးသားတွေနဲ့မန္တလေးသားရွှေပါတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။